công tế chí chí xin mau nhìn mà lì rồi ô xì xì rồi ngà bé bé thà má tự yêu xì tê đê tu nè mẹ gà lâu xì đê tu hà tự cô đê bố mà rào ở chỗ châu yông lâu cài nhà bì mà nè ngùi xù sao nhà lụ ở tê lì xì yuè yào mà bè yên đào bưu phía tê đê nè nè nghe chà rô tà lì tự yào mùi phá lụ lì mẹ yà nhà lụ ở yên bèo xuyên mì chà tê quê lưu sĩ hà tu ta gô sĩ xin lô nè mẹ bê tà đê. A chế bê gà rò bèo xuyên mù rè quê. Tu mẹ yà tu ta nè bèo xuyên xuyên nì thà yà mẹ lù tu mẹo lên kè rà bò. Chà bì mẹ tu mẹo lên xe hà sè gù ai mẹ nì nè bè bèo bèo tòa yà xà tà đê quê. Bà lù lè sù rò gà lì mùi bì mẹ chà kè mà bè tu yè xà nì tè hà nì mẹ gà bèo bì tì sông tòa xà tà đê quê. Lâu xì hà tà la tà gà lì lì nè bà lâu yà mè mè tì bì yà tà đê. Tù hà gà lì gò tì chì bì mè bà lù bìu xù yà mè mè tì bù. Nà bì rò gà lì gò nù tài bù lè lù rà wù. Nà sò nò tù mè xùi rì yè xì nì tè rì gò gù nì tàu yà rì. Nù tài nì rè mì kì nùi gà tù rù gà lì nè bà yò bì xì xì ngù bà nù tài tè. Nà bà mà ngù yì nò tà mì yì bè tà yà tà đê. Nà bì ăn lâu lâu đẹp khá mà lè gà lì nghe gò chó mà bù sàu nè chì thà bì tù khám nhạc ăn lâu lâu yà tà đê. Lâu xì yè mấy xùy rì gà rò đì lào đâu khá yàu lạ rà mấy mà thà yù bù đại tò nè. Chà bì mê lâu xì hà mấy mà thà mì yù nài lạ áo xì yè bà rè. Nà bì mì rì rì gà lên bà tà thà mì bò sô thà đê lâu xì nhì mìu mìu bè bì nà ảnh thà mì bù bè nì xà rè. Ở đây lâu nè nè dùi yà dì rì ả lì lì khá khá bèo ngè rà bò quê. Lâu xì tàu khá khen bì mùi lạ kè rè tà ngè lì xì xìn lè lù bìu dì phá phá phì lạ tà đè. Xì xìn hà yào chà bì bì khăn khăn nhàn nhà tàn tàn mà mà trò trò chàng chàng mè rè. Chà bì mè nì xì làm nhà xìn yè tàu khá mìu mìu khen bì tù ở lâu dùi bìu xù kè rè. Phá ghen lưu xì hà tì gái chào tà khu lô xông tòa ưu xà nè bì bò. Lưu xì hà tù tà nghe gò mẹ xì áo gà áp yào mạc khen chân lô tù lô bè bè yên tà mà lâu xì chân tà đè. Chà bì mẹ xì xì ngà bè yên lô lô bò lô mò mẹ xì yuè bù rè. Bè yên lô hà nà kè mẹ xì bà ưu phì. Nè xà tù hà ưu khen xì bì lè mì tì nì à nè chì nì gò nì à bò. Chà nò chân tà chân nè. Nguyên nhà ý lưu chân nè. Lưu xì hà tù tà yì mẹ chè chì bà bì rè sù bì lù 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 chân à lù khuyên bì lại tà đè. Xì xì hà nè xà tù à bà mò mò lù bù rè. Yà yù xà bì lè chân yà lè bà chân yà bà nì kè tà đè. Tà khà rò mì kè nà tò lù mà chà kè mà bè yì gù chân chân lạ rè. Ở đây đó tự ta ngã phán cho nãy áo phong lý trắc khu, bài con trắc khu, lưu sĩ gà quê bí chân là tự đế. Chà bì mê sĩ xin gà nhìn lại tự đế quê. Ngã phán hà mê hô lạ. Đăng ngã thầy lâu lưu ngùi mê hà bà vù. Ở đây lâu trầm bố mê sĩ đế lâu của chân nôm lâu bà vù. Ở đây lâu bê hô ở lâu nhìn, đi ở lâu bê nè ạ chênh trò trò trà tòa tự đế. Trên này rồi bà lê trò trẻ lù nè mẹ chì đè kèn yu rèn thị tà gà lù tè yào yào là tà đè quê. Ở đây lù gà dì ngô mẹ lù đi lan xà rà rè. Lan xà gà nè bì mẹ bà lê ngô trẻ tù hà, tù ngô trẻ bà lê ràng bò mà gò mẹ xin chì ngùi thà yà tà đè. Tù yè yè gù xoàn, dì ngô xoàn ngô yông chì mù ạp yè xì đè xì xì hà, ở đây lù tòa lù phù xông phía lại tà đè quê. Phá khen lưu xì yàn là tù tà hù tà bù chú xà rè. Tà, tà bì lè dì tà mà mông đáy chè nè. Anh tì yèm nhá rè. Mì hà ảnh mà nì thà ảnh tà yèm bì xuân xà yà mà. Dì lù hà bà lù dì lò vì đè tà bè yè dì tà mà yì ngô tà mà lá xà rè thèn lè. Lù gào yù mè yì ảnh dì tà gà lù nghe rì bè lù ảnh xè huyên lù nì chà mà bò. Nà bì ảnh bì ảnh tà khôn nà xè nì bà ở phía ưu tiêu thì mà thả cái bà này ta ấy.
ဒါပေမဲ့ရှီစင်ကိုတားမရဘူးအဖေဒါတားအတွက်အခွင့်အရေးကြီးပဲဒီအခွင့်အရေးကိုလက်လွတ်ခံလို့မဖြစ်ဘူးမယုံရင်ကြည့်နေပါဒါတထီးဖြစ်ပြီးပြန်လာမှာနောက်ဆုံးတော့လို့ရှိဟာတားဖြစ်သူရှီစင်ရဲ့စန္ဒာကိုလိုက်လျောလိုက်ရတဲ့တားတားကိုဘယ်လိုမှတားလို့မရတာအဖေသဘောပေါက်တယ်တားကိုအဖေပင်ပင်ပန်ပန်ပြုစုပြိုးထောင်လာခဲ့ရပေမဲ့အခုတားလူကြီးဖြစ်ပြီတားရဲ့တခင်ဟာတားပဲဒါပေမဲ့အဖေစန္ဒာလေးတစ်ခုကိုတော့ဖြည့်ပါ၃နှစ်ကြာရင်တားပြန်လာပါနော်အဖေတောင်းပန်ပါတယ်လူရှိကတားကိုအဲ့ဒီလိုပြောလိုက်တဲ့ကွယ်ချီစင်ကလည်း၃နှစ်ကာလအတွင်းမှာအတော်အတန်စုမိဆောင်မိဖြစ်နိုင်တယ်လို့တွက်ဆပြီးဖခင်ရဲ့စကားကိုသဘောတူလိုက်တဲ့နောင်နေမနေကြတော့လို့ရှိဟာသူ့သားကိုမနေ့စာကျွေးမွေးပြီးထတ်မှလိုက်ပြန်တဲ့။တာမင်းအမေတည်ပြီးနောက်မင်းကိုမွေးမြူလာရတာမလွယ်ဘူး။တာကိုပြုစုကျွေးမွေးဖို့အဖေတရိတ်ဆန်လို့အလုပ်လုပ်ခဲ့တယ်။တာကိုအတက်နိုင်ဆုံးပြုထောင်ခဲ့တယ်။တာစီကအဖေတစ်ခုပဲတောင်းဆိုပါတယ်။၃နှစ်ပြည့်တဲ့နေ့မှာပြန်လာပါနော်။လို့ရှိဟာဒီလိုပြောပြီးသူ့တောင်ဝေးနဲ့အနာကတောင်ကုန်းတစ်ခုကိုထိုးပြတဲ့။သုံးနှစ်ပြည့်တဲ့နေ့မှာအဖေအဲ့ဒီတောင်ကုန်းပေါ်ကစောင့်နေမျှော်နေမယ်။လူရှိကအဲ့ဒီလိုပြောလိုက်တော့ရှီစင်ဟာတော်တော်စိတ်ထိတ်ခါလှုပ်ရှားသွားတဲ့။ဒါကြောင့်သူဖခင်ရဲ့ခြေရင်မှာဒူးတုတ်ထိုင်ချပြီးပြောလိုက်တယ်။စိတ်ချပါအဖေ။ဘလို့ဖြစ်ဖြစ်ဒါသုံးနှစ်ကြာရင်ပြန်လာခဲ့ပါမယ်။အဖေဂျေဆုရီဒါဘယ်တော့မှမမေ့ပါဘူး။ဒါပြန်လာပါမယ်။အဲ့ဒီလိုပြောပြီးဒါအဖနှစ်ယောက်ဟာလမ်းခွဲလိုက်ကြတဲ့ကွယ်။ရှိစင်ဟာပင်လယ်သမုဒ္ဒရာကိုတခါမှမမြင်ဘူးတော့တစ်ဖက်ကန်းကိုမမြင်ရလောက်အောင်ကျဲဝန်းနဲ့ရေပြင်ကြီးကိုကြည့်ပြီးအံ့အားသင့်နေခဲ့တဲ့သူကူးခဲ့ငုတ်ခဲ့တဲ့မြင့်နဲ့ဒီပင်လယ်ရေဟာအဆင့်ပေါင်း100မကကွာခြားနေတာကိုသူဟာတခြားပလဲငုတ်သမားတွေနဲ့အတူလေတစင်းပေါ်တက်လိုက်ရတဲ့သူတို့ကိုရှုံအိတ်တစ်လုံးနဲ့အတူဓာတ်တလက်စီပေးထားပြီးကဲနဲ့အတော်ဝေးဝေးကမကောင်နေရှိတဲ့နေရာမှာလေကိုရက်လိုက်တဲ့ရှီစင်ရောကျန်တဲ့လူတွေရောတယောက်ပြီးတယောက်ရေထဲငုတ်ဆင်းကြရတဲ့ကွယ်အဲ့ဒီလိုရေငုတ်နေတုန်းမှာပဲငမန်းကြီးတစ်ကောင်ရောက်လာပြီးပလဲငုတ်နေတဲ့လူတယောက်ကိုတိုက်ခိုက်တက်ဖြတ်စားတောင်းလိုက်တဲ့ရှီစင်ဟာအဲ့ဒီအဖြစ်ကိုမြင်လိုက်တာနဲ့လေဘော်ကိုကမန်းကတန်းပြန်ပြေးတက်လိုက်တဲ့နောက်တနေ့ကျတော့ရေနက်ပိုင်းကိုမလိုက်တော့ပဲရေတိမ်ပိုင်းမှာပဲငုတ်တဲ့။ဒါပေမဲ့ရေတိမ်ပိုင်းမှာငုတ်လို့ရတဲ့ကမာကောင်တွေကိုခွဲကြည့်တော့တဲပွင့်တာတာပလဲလုံးတွေပဲရလို့ဘာမှအလုံးမဖြစ်ဘူးတဲ့ကွယ်။အဲ့ဒီတော့ရှီစင်ဟာသူ့ရဲ့မဖြစ်စလောက်လားစာလေးနဲ့ပဲအသက်ရှင်နေရတာပေါ့။ဒီလိုနဲ့နှစ်တွေအခါခါပြောင်းခဲ့တဲ့သုံးနှစ်မြောက်နေ့မှာရှီစင်ဟာချမ်းသာဖို့နေနေတတပင်လယ်ကမ်းတစ်ပြေကတဲအိုပြက်လေးတစ်လုံးမှနေနေရတဲ့သူ့မှာဝတ်ဆရာဆိုလို့စုပ်ပြတ်သက်ဖွာကျဲနေတဲ့ကုတ်အင်ဂျီတစ်ထည်ပဲရှိတဲ့ကွယ်။အိုးငါအဖေတော့ငါ့ကိုမျှော်နေတော့မှာပဲ။ဒါပေမဲ့ငါပြန်ဆရာငွေမရှိဘူး။ပြန်ဆရာငွေရှိရင်တော့ငါအဖေစီဒီလိုပုံနဲ့ပြန်လို့မဖြစ်ဘူး။ရှီစင်ဟာအဲ့ဒီလိုစိတ်ပြက်လက်ပြက်ညှိတွားလိုက်မိတဲ့ကွယ်။ဒီလိုနဲ့ရှီစင်ဟာပင်လယ်ကမ်းဆက်ကိုရှောက်သွားမိတဲ့။လိုင်းလုံးတွေလူးလွတ်နေတာကိုအတန်ကြာငေးမောကြည့်နေမိတဲ့ကွယ်။အဲ့ဒီလိုင်းလုံးတွေအကိုဆင်းသက်ရေငုပ်ပြလိုက်ရရင်ဘယ်လောက်ကောင်းမလဲလို့စိတ်ပြက်လက်ပြက်တွေးတောနေတုန်းမှပဲ။အင်မတန်ထိတ်လင်းတဲ့အလင်းရောင်တစ်ခုပင်လယ်ပြင်ထဲကထွက်လာတဲ့။ပင်လယ်ထဲကနေထွက်လာတာနဲ့တောင်တူတဲ့ကွယ်။ရှီစင်ကတအံ့တော်ကြည့်နေတော့မှပဲအဲ့ဒီအလင်းရောင်လုံးကြီးဟာအင်မတန်လှပါတဲ့မိမပြိုအသွင်ပြောင်းသွားပြီးသူ့စီတန်တန်မမတ်လျှောက်လာပြီးမေးတဲ့မင်းဘာဖြစ်နေရလဲမင်းကြည့်ရတဲ့လောကယူစိတ်ကုန်နေတဲ့ပုံပဲရှီစင်ဟာအဲ့ဒီမိမပြိုကိုကြည့်ပြီးတုံလှုပ်ချောက်ချားမိပေမဲ့သူ့အဖြစ်သူ့တနစ်ကိုအလိုလိုဖွင့်ချပြောလိုက်မိတဲ့
အဲ့ဒီတော့ကမာနတ်ဖယားမဖြစ်တဲ့အဲ့ဒီမိမပြူဟာစီစဉ်ပေါ်ကယူနာတက်သွားပြီးစီစဉ်ကိုပလဲတစ်လုံးပေးလိုက်တဲ့ကွယ်ရော့ဒီပလဲကိုရင်ပြီးမင်းဖေးစီပြန်မင်းဖေးဟာတိတ်အသက်ကြီးနေပြီမင်းရဲ့ပြုစုမှုကိုအသေးအံလိုတယ်သူ့အတွက်လဲထွန်ပေးပါသူ့လိုအပ်ချက်အားလုံးဖြည့်ပေးပါအကျဉ်းနာတရားရှိတဲ့လူကိုနတ်တကြားတွေကချစ်တယ်ဆိုတာမမေ့ပါနဲ့ကမာနတ်ဖယားမဟာအဲ့ဒီလိုပြောဆိုပြီးပျောက်ွယ်သွားတဲ့ကွယ်ရှီစင်ဟာသူရထားတဲ့ပလဲလုံးကြီးဟာကြီးလွန်းလို့ခိုးထားတယ်လို့ဆွတ်ဆွဲခံရမှာဆိုလို့ဈေးထဲမှာမရောင်းရဲဘူးတဲ့ဒါကြောင့်သူအလုရှင်ကိုပဲလက်ဆောင်အနေနဲ့ပေးပြီးသူစီကငွေအောင်စတော်တော်များများကိုစုကြည့်အဖြစ်လက်ခံခဲ့တဲ့အိတ်ထဲမှာငွေတွေပြည့်ဖောင်းလာတော့ရှီစင်ကစဉ်းစားလိုက်မိတဲ့ငါအိမ်ပြန်ဖို့တော့ဇရိတ်အလုံးလောက်ရှိပြီ။ဒါပေမဲ့ပြန်သွားရင်လက်မဲ့တသက်ပဲ။ဒီငွေတွေလုပ်ငန်းတစ်ခုလုပ်လိုက်ရင်မျက်စုံမသေးကြတယ်။ငွေလက်ထည့်ရောက်လာတော့မျောလင်းချက်အိမ်မက်ကောင်းတွေပြန်မက်လာတာပေါ့။ဒါနဲ့ရှီစင်ဟာဒေသထွက်ကုန်တွေဝယ်ပြီးခရီးတော်တော်ဝေးတဲ့အရက်ဒေသကိုကုန်ကူးသွားတဲ့ကွယ်။အဲ့ဒီရောက်တော့ပစ္စည်းတွေရောင်းချလိုက်တော့တော်တော်မျက်စုံတဲ့အဲဒီကနေတခါအဒီဒေတာထွက်ကုန်တွေကိုလှေနဲ့ပြန်တယ်လာပြီးတော့ဒီဘက်ဒေတာမှရောင်းတော့ပို့လို့တော့မျက်စွန်းလာတဲ့အဲဒီလိုအခေါက်ခေါက်ခါခါကုန်ကူးနေတော့ကိုပိုင်လေကြီးတစ်စင်းဝဲနိုင်လောက်အောင်ကိုချမ်းသာကြွယ်ဝလာတဲ့ဖာကင်စီပြန်မဲဆိုတဲ့အတွေ့ဟာအမျက်အစွန်းအိမ်မက်နောက်မှာပျောက်ွယ်သွားတဲ့ကွယ်တပြေးပြေးနဲ့ရှီစင်ဟာအောင်မြင်နေတဲ့ကုံတဲ့အဖြစ်နာမည်ရလာတဲ့။အဲ့ဒီဝင်းချင်းတခွင်ကအောင်သွဲတွေကလည်းတတို့သမီးအလောင်းလျာလေးနဲ့မိတ်ဆက်ပေးတဲ့ကွယ်။မိမယူလိုက်ရင်တော့ဒီဒေသမှာပဲအခြေဆိုင်ရမှာပေါ့။နောက်ဆုံးတော့ရှီစင်ဟာမိမယူလိုက်ပါတယ်။သူ့မင်္ဂလာပွဲကိုသုံးရက်လုံးလုံးကျင်းပတဲ့ကွယ်။သူ့အဖေစီပြန်ဖို့ဆိုတာမိမမိမ့်ဖြစ်နေရကနေရေးရေးတော့မထင်တော့ဘူးပေါ့။ဒီလောက်ချစ်စရာကောင်းလာပြီးဆွေကြီးမျိုးကြီးကလာတဲ့မိန်းမကိုသူ့ဖေအေလိုစင်ရဲသားပယံသမားစီဘဲပြန်ခေါ်ကျင်တော့မလဲသူ့တိတ်ခါကြမယ်ပေါ့ပင်လေကန်တပိကမျိုးလေးမှာရှိစဉ်အဲ့ဒီလိုဖြစ်ပြက်နေတဲ့အချိန်မှာအဖိုးကြီးလို့ရှိဟာအပတ်တကုတ်အလုံးလုံးနေခဲ့တဲ့သူ့သားထွက်သွားပြီးနောက်မှာပို့လို့တော့အလုံးလုံးနေတဲ့ကွယ်သူ့မှာဘာမှမပိုင်ဆိုင်လို့သူ့သားထွက်သွားခဲ့တယ်လို့ယူဆပြီးသူ့သားပြန်လာတဲ့အခါကိုပိုင်မိခွက်လေးပေးနိုင်အောင်အားဆိုင်ကြိုးစားနေခဲ့တဲ့အဲ့ဒီတွက်ကင်းအဲ့ဒီမျောလင်းချက်နဲ့ပဲအဖိုးကြီးလို့ရှိဟာအသက်ရှည်နေခဲ့တဲ့ကွယ်သူ့သားကတိပေးသွားတဲ့သုံးနှစ်မြောက်နေမှာတော့လို့ရှိဟာသူ့အလုပ်ကိုပြစ်ထားပြီးသူ့သားကိုသူ့ညွန်ပြခဲ့တဲ့တောင်ကုန်းစီကိုစိတ်လှုပ်ရှားစွာပြေးတက်သွားတဲ့သူဟာအဲ့ဒီနေ့တနေကုန်သူ့သားကိုစောင့်နေတဲ့တခါတခါလမ်းအတိုင်းလူငယ်တယောက်ယောက်လာနေရင်သူ့သားမှတ်ပြီးအမောတကောလက်ဝေးရန်ပြအော်ဟစ်နှုတ်ဆက်တဲ့ကွယ်ဒါပေမဲ့နေညူနေဆောင်ပြီးနေလုံးသာပြတ်ကွယ်သွားတယ်သူ့သားပြန်ရောက်မလာဘူးအဖိုးကြီးလို့ရှိဟာအဲ့ဒီနေ့ကစပြီးနေတိုင်းပဲတောင်ပေါ်တက်ပြီးသူ့သားကိုမျှော်တဲ့နေကနေရက်တည်ကူရဲ့တရင်ကနေလာကူးလာတာနဲ့အမျှအဖိုးကြီးလို့ရှိရဲ့ခြေလမ်းတွေဟာပိုလို့လေးလံနှေးကွေးလာတဲ့ကွယ်သုံးလကျော်တဲ့အခါမှာတော့အဖိုးကြီးလို့ရှိဟာသူ့သားနဲ့အတူပလဲငုပ်ဖို့လာခေါ်တဲ့သူနောက်လိုက်သွားတဲ့လူငယ်တွေရဲ့မိသားစုအိမ်တွေကိုရှောက်သွားပြီးသူ့သားတရင်ကြားရဲ့လာလို့မေးတဲ့သူတို့မှသူတို့သားတွေစီကစာရီရပါမယ်ရှိစဉ်အကြောင်းတခွန်းတပါရမှမပါကြဘူးတဲ့ကွယ်အဖိုးကြီးလို့ရှိလဲအင်မတန်လေးလံတဲ့စိတ်နဲ့နှေးကွေးတဲ့ခြေလမ်းနဲ့အိမ်ပြန်ပြီးမာကျော်လာတဲ့သူ့ကတင်ပေါ်ပြစ်လဲချလိုက်တဲ့ကွယ်အဲ့ဒီညတစ်ခေါက်မှာတော့သူဟာအင်မတန်ဆိုးွားတဲ့အိမ်မကြောင့်လက်နိုးသွားတဲ့သူ့သားပလဲငုပ်တဲ့လှီမုံတိုင်းမိပြီးမှောက်သွားတယ်လို့အိမ်မက်မက်တာတဲ့အဖိုးကြီးလို့ရှိဟာအိမ်မက်မက်ရကကြောင်ကတန်းလက်နိုးပြီးရှီစင်လို့လှမ်းခေါ်လိုက်ပြီမဲ့သူ့ကိုနှစ်သိမ့်မဲ့သူတရားမှမရှိဘူးပေါ့ကွယ်
Now the name and Mara do Abbey, then Siasi do Abbey, do a meco pure piata day. A metama sewing up the macaune. A poya a man to make our money. Mabuvane, a puta mazak in the yola mara. Bidin Siaga, I did look Abbey, pure jar like the requay. Erane, a poji let down board, the la cape, and a bow. Tabby met a knee beat a knee to get chill and we are lean the tail and larry. Now so, now don't la, Loma, a posy Lucia, down bogo, now so the chain that do other equi. Yanni jar or tom sent I aim a pianobe, mo ye navy pit him alone at a wheel and mago, name ye nee get the day. Yellow ing am ye relate the twin twin see Johnny get it. Oh, Dolly. Dali, Tao, we get a pew, Tammy, Dwabila. Tati, mia, Dwabila. Ta attention, Nidila. Tao, a pim, yes, anime. A posy low, she had a long moon, ye meet the requay. A posy low, she had two saga, tied the cave, two dago, says some, yes, some naked the day. Any ninja ain't home a piano, it. Now the knee. Now the needle may be a good way. Now, so do ha, Arinia, Mabe, Dago, Sang, Chow Yo Jeep, Pitwata, the way. A little low she, Chow Yo Pitwa, and Nemabe, Nagami, ha, we need wedge in back at the day. Nagami, you go no sagara, wap, you bo, ye that a worry, ye nepia, marry, a sinning and Nagari, yaw large at the day. A little yaw large, ma, posy low she do a yeti daga, ye nepia, the baga. A posy lochia two sent a pickle, pure piata day. Tilau dami bajesu mati, hugging or ubica pure dago, the pit of the pitting me jada day. Eddie mwini bue ma gama napia male, she need get a requa. Mwini bue be the camaro gama napia maha, she's in bayon nidesura, some sample pinlek and you then pet track at the day. She's in happy living to pay mute to mugo, gong to a pony, a jarro. She's in a lady nago, like lake the day. Come on, Napia Maha, she's in a legal me laro, she's in a canego, send that lake the day. Edido, say yin saoji ne, a messy yinni, a yinni, do I need it, she's in or do yare. She's in? Make a tea bigger at time, palo pisi piamadwale. Maybe I may look at it bigger than Mola. She's in Hagaman, Napia Mago, the aunt or Jimmy the day. Chow Len Lolo, Biu Chow name me the day. Pyose, maybe I look at Pielle. Maybe I'm your name, me, and maybe I don't go to my chow your pin baby. Maybe I'll make a little minkety baby, Katio Masamu, Lane get it. The Marling Apple, now Pian Bisa. Come on, Napia Maga, I look pitting down so like the day. Eddie Tama, she's in her, do a tea, need to a single, the diabi, jump say pie, do other day. Come on, Napiama, go like a long, long, be a pure like the requay. Joe P, tell you, Pitabi, hola. Gone up, oh, a calm boom go noble. Come ya, belay, drag out a jesu de mare, lube, yosia, shidori. Eddie Lou, Pama, can't be a pure can layado, come on, Napiama, a jee, a jet, or da, trap to other requay. Tabby met she singles the car to call Mamma Biobet, can they are trapped to other day? Eddie attained a ding, our marble, lady, ye but belle, been led in her, lying poor boy Tanya would do ya the day. Then she did a mark on the yard, the little Congo, point like big light, lonely look, like a year ten line away. Majaki marble, lying lonely with G the day, G, mean the day, mean lobby, she's in ye leave, mouth to other day, way. Mibajisu Matina Male, Pagging and Yetago Lilu shoot. Let the Tarry sit and Nago saw Gare, she's in her. Finlay the Motiare and Nimyo. They didn't soon, they sung to Ayata Degway. Badabiandu, Sia Umumi and Piesi. Yaku Bomi and Pashudu, same in Yasin. Lutini at St. Vinas and Motua, Essence Rita, Mala, Lay Swatisu, and Shibarishan.